အခု video လေးမှာတော့2009တုန်းကပထမဆုံးထွက်ထားတဲ့ iPhone 2G နဲ့2008မှာထွက်ထားတဲ့ iPhone 3G နဲ့ရောလက်ရှိနောက်ဆုံးထွက်ထားတဲ့ iPhone 15 Pro Max နဲ့ကင်မရာပိုင်းမှာအမှတ်တရအနေနဲ့နိုင်ရှင်းပြသခြင်းပါတယ်ဒီ vintage product လိုမျိုးဖြစ်သွားပြီဖြစ်တဲ့ပထမဆုံး iPhone နဲ့ဒုတိယနှစ်မှာထွက်ထားတဲ့ iPhone နဲ့လက်ရှိနောက်ဆုံးထွက်ထားတဲ့ iPhone ရဲ့ကင်မရာလေးတွေကဘယ်လောက်ထိတောင်မှအနည်းပညာရကွာခြားသွားမလဲဆိုတာကိုဆက်လက်ပြကြည့်ပေးပါပထမဆုံးထွက်ထားတဲ့ iPhone 2G ကတော့ကင်မရာကဓာတ်ပုံပဲရပြီးတော့ဗီဒီယိုရိုက်ကူးလို့မရပါဘူးဒီဗီဒီယိုလေးကတော့ iPhone တွေမှာပထမဆုံးဗီဒီယိုရိုက်လို့ရတဲ့ iPhone 3G 2008ခုနှစ်ထုံးနဲ့ရိုက်ထားတာဖြစ်ပါတယ်လက်နဲ့ကိုင်ရမယ်ဆိုရင်တော့အခုလိုတုံနေမှာဖြစ်ပါတယ်အခုဗီဒီယိုတော့ iPhone 15 Pro Max ကိုလက်နဲ့ပဲကိုင်ရထားတာဖြစ်ပါတယ်image stabilization ကို on ပြီးရိုက်တယ်ဆိုရင်တော့လက်နဲ့ကိုင်ရပြင်မဲ့လည်းအခုလိုမျိုးကင်မဲလိုပဲညင်နေမှာဖြစ်ပါတယ်